နေ့ကြွလာမိတ္တဟာချမ်းသာဒုက္ခပြေဝကြပါစေတစ်ချိန်ကဒီလိုရက်တရက်မှာလူဘဝတို့ရောက်ရှိလာခဲ့တာမမေ့မလျော့တတိယတဲ့အနေနဲ့မွေးနေ့မင်္ဂလာကိုနှစ်စဉ်ကျင်းပခဲ့ကြတာဖြစ်ပါတယ်အသက်တစ်နှစ်တိုးဂုံဝါတစ်နှစ်ကြီးလာတဲ့ဒီနေ့မှာယန္တနာသုံးပါးကိုကြောကြပါတယ်အဲ့ဒီနောက်လူလောကတို့ရောက်အောင်မွေးဖွားပေးပြီးပြုစုပြိုးထောင်ပေးခဲ့တဲ့အမိအဖတို့ကိုလည်းမမိတ်မလျော့ကြောကြရပါတယ်ပညာရည်တို့တောက်ဆူစေတဲ့ဆရာများကိုလည်းကြောကြပါတယ်အဲ့ဒီနောက်မှာတော့ပျော်ရွှင်စရာအသက်တစ်နှစ်တိုးတဲ့မင်္ဂလာမွေးနေ့ပွဲကြီးကိုတငယ်ချင်းမိတ်ဆွေအပေါင်းအသင်းစုံစွာနဲ့ဒီလိုဆင်နွှဲကြပါတယ်ခင်ဗျာ
မွေးနေ့ရက်တည်းရဲ့ပါ